အားလုံးပဲမင်္ဂလာပါဒီနေ့ဆရာပြောပြပေးမယ့်အကြောင်းအရာကတော့ drone တွေရဲ့ရုပ်ခြေနေရယ်အဲ့ဒီရုပ်ခြေနေမှာရှိတဲ့ဆရာတို့ drone မျိုးစားတွေကိုဆရာပြောပြပေးမှာပဲဖြစ်ပါတယ်အဲ့တော့ဆရာတို့ရုပ်ခြေနေရတော့ဘယ်နှမျိုးရှိလဲဆိုတော့ဆရာ3မျိုးရှိပါတယ် solid ရယ် liquid ရယ် gas ရယ်အဲ့တော့ဆရာတို့ဒီ solid ဆိုရင် solid ရှိမယ် solid liquid ရှိမယ် solid liquid liquid ရှိမယ် solid gas ရှိမယ်နောက်တစ်ခုက liquid မှာဆိုရင်ဆရာတို့ liquid liquid ရှိမယ် liquid gas ရှိမယ်အဲ့တော့ gas ကတော့ gas gas ခြင်းပဲရှိမယ်နော်အဲ့တော့အဲ့ဒီမှာဖြစ်ပေါ်နေတဲ့ဆရာတို့ homogeneous လား heterogeneous လားဆိုတော့ဆရာလေ့လာကြည့်မယ်နော် okay အဲ့တော့ solid solid မှာဆိုရင်ဆရာတို့ homogeneous လည်းရှိတယ် solid solid က heterogeneous လည်းရှိတယ်အဲ့တော့တသားတည်းကြားတဲ့ဟာဆိုရင်သူကဥမာပါပေးတာလဲဆိုရင်ဆရာတို့ stainless steel တံမဏိပေါ့နော်အဲ့ဒါဆိုသူကဘယ်သူနဲ့ဘယ်သူယောတာလဲဆိုရင် iron နဲ့ဆရာတို့ chromium ကိုဆရာတို့ယောထားပါတယ်အဲ့သူက homogeneous မချပါဆရာတို့ခွဲခြားစိတ်ပြကြည့်လို့မရပါဘူးနော်မျက်လုံးနဲ့လည်းခွဲကြည့်လို့မရဘူးဒီ microscope နဲ့လည်းခွဲခြားစိတ်ပြကြည့်လို့မမြင်နိုင်တော့ဘူးနောက်တစ်ခုက heterogeneous မှာကြတော့သူကနော် solid solid hetero အဲသူက hetero ဆိုတာတမမြတ်တာမှမရှိဘူးအဲ့တော့ဘာသူပေးတာလဲဆိုတော့ဥပမာ flour နဲ့ဆရာတို့ rice ပေါင်တာပါနော် rice အဲ့တော့ flour ကဆရာတို့ဂျုံမုတ် rice ပေါင်တာဆန်မုတ်အဲ့နှစ်ခုအရောပေါ့နော်ဒါဥပမာပေးတယ်နောက်တစ်ခုက solid liquid မှာဆိုရင်လည်း homo ရှိတယ် solid liquid မှာ hetero လည်းရှိတယ် solid liquid homo ကဘာလဲဆိုတော့ sugar solution ဟုတ်နော်ဆရာတို့ brine solution ဒါပြောလို့ရတယ်နော်ဒါတကြားပြော်ရေးတကြားနဲ့ရေနဲ့ယောလိုက်တာမျိုးဒါဆို homo ဖြစ်သွားပြီဆရာတို့ heterogeneous ဆို salt နဲ့ wine salt နဲ့ wine နဲ့ဆိုတော့ c နဲ့ဆန်စာနဲ့အဲ့တော့ c တဲ့ကိုဆရာတို့စာလေးတစ်စုံခန့်ကြည့်လိုက်နော်ဘလို့ပဲခြေခြေကြီးကြီးမလုပ်နေလဲဆိုတော့မကြည့်ဝအောင်မြင်နေရတယ်အဲကြောင့်သူက heterogeneous ဖြစ်တယ် solid gas မှာတော့ပါပဲရှိတယ်ဆရာတို့ hetero ပဲရှိမယ် homo မရှိဘူးဘာလို့လဲဆိုတော့လေထဲမှာအမှုန်နေတယ်အတိအသီးတာတယ်မြင်ကိုမြင်နိုင်တယ်တော့မမြင်နိုင်တဲ့အမှုန်ဆိုတာမျိုးတော့မရှိဘူးနော်မမြင်နိုင်တဲ့solid ဆိုတာမျိုးတော့မရှိဘူးဒါကြောင့်မို့ solid gas မှာဘာရှိမလဲ hetero ပဲရှိမယ်เนาะအဲ့ဒါတော့ဥပမာပေးတာ dust in air လေထဲမှာအမှုန်အမွှားလေးတွေဒါလေးတွေမြင်နေရတယ်เนาะ okay သတိထားပြီးမှပြီးပါเนาะ solid gas မှာ homo မရှိပါဘူးဆရာတို့မြင်ကိုမြင်ရတယ် solid ကဟော so assign ခဲလို့မြင်နိုင်လို့ okay အဲ့ဆိုဆရာတို့ liquid နဲ့သွားကြည့်မှာ liquid မှာဆိုဆရာဆောင်းတာပြောတယ် liquid liquid ပဲရှိမယ် gas gas ရှိမယ်အဲ့ liquid မှာ homo လည်းရှိတယ် hetero လည်းရှိတယ် homo ဥပမာပါပေးတာလဲဆိုတော့ vinegar vinegar ထဲမှာဆရာတို့ vinegar ဆိုတာဆရာတို့အလွယ်ပြောမယ်ဟေးဆိုတော့ရှက်လာကရေးပေါ့ရှက်လာကရေးထဲမှာပါပါလဲဆိုရင် acidic acid ဆိုတဲ့အကောင်ပါတယ်အဲ့ဒါရဲ့ဘာရဲ့ယောရတာလဲဆိုတော့ရေရဲ့ယောရတာပါနော်အဲ့တော့အဲ့ကောင် homo မမြင်အောင်နော်ဘယ်ကောင် acid လဲဘယ်ကောင်ရေလဲဆိုတာဆရာတို့မမြင်နိုင်တော့ hetero ကြတော့ဆရာတို့ wine နဲ့ရေနဲ့ c နဲ့ရေနဲ့ယောရတာပါဒါဆိုမြင်နိုင်တယ်နော်အဲရေပေါ်မှာ c လေးတွေပေါ်နေတာဒါမျိုးဆိုရင် heterogeneous ပါအဲ့တော့ liquid နဲ့ gas ဆိုရင် gas မှာလဲ homo ရှိတယ် hetero ရှိတယ် homo ဆိုရင်ဆရာတို့ကဘာလဲဆိုရင်ဒါ salt drink နေsodium AA တွေပေါ့နော်အချို့ရေတွေ AA တွေအဲ့ဒီမှာဆိုဆရာတို့ဗာလဲကာဗွန်အောက်ဆိုက် gas ရယ်ဆရာတို့ရေရယ်ယောထားတာနော် solid liquid အဲ့ဒါဆိုဆရာတို့ကွဲခြားပြီးမမြင်နိုင်တော့ဘူးအဲ့ဒါ homogeneous hetero မှာတော့ဆရာတို့ fossil fuel နော် fossil fuel ဆိုတာကတော့ရုပ်ကျွင်းလောင်စာတွေပေါ့အဲ့တော့ရုပ်ကျွင်းလောင်စာတွေဆိုရင်သူကဘာတွေယောထားလဲဆို crude wine ရေနံစိမ်းတွေရေနံစိမ်းစီတွေရယ်နောက်ပြီးတော့ natural gas တွေဆိုအတူအပေါ်မှာဘာတွေရှိလဲဆိုဆရာတို့တဘာတောင်ွေရှိတယ်နော်ရေနံစိမ်းပေါ်မှာတဘာတောင်ွေရှိတယ်အဲ့ဒီနောက်ကောင်ရောပြီးတွေ့ရပါတယ်အဲ့ကောင်တွေ့ရပါတယ်သူကတော့ဆရာတို့မြင်ရတာပေါ့နော်ရေနံစိမ်းတက်တက်အာဒါတန်ခွေတက်တက်ဆိုတာမြင်ရတဲ့အတွက်ကြောင့်ဒီကောင်ဒီ hydro ဖြစ်ပါတယ် gas ကတော့သူ gas နဲ့ပဲတွဲတော့မယ်အဲ့တော့ gas မှာလည်းတစ်ခုပဲရှိတယ်နော်ဆရာတို့ homo ပဲရှိတယ် hydro မရှိဘူးနော်ခွဲခြားပြီးမြင်ရတဲ့ gas ဆိုမရှိဘူးနော်အဲ့တော့သူက homo တတတဲ့ကြာနေတာဥမာဆရာတို့ပေးထားတာတော့ဗာလဲဆိုရင်လေပေါ့နော်လေထဲမှာဆိုရင်လည်းဆရာတို့ဆန္ဒပြောပြီးသွားပါပြီဥမာတွေမှာနော်ဆရာတို့ mix of different gas ဘာတွေပါမလဲဆိုရင် gas တွေအများကြီးပါတယ်မှာ nitrogen တွေ oxygen တွေ argon တွေဟုတ်ပြီနော်ကာဗွန်ဒိုင်အောက်ဆိုက်တွေ H2 ရေငွေ့တွေပါဝင်ပေါင်းစပ်နေဆရာတို့မျိုးလုံးနဲ့မမြင်နိုင်ဘူးဘလို့မှလဲအဲ့တော့သူကဘလို့ပဲရှိမလဲဆိုရင် homogeneous ပဲရှိမယ် hetero မရှိပါဘူး nose အနေနဲ့မှတ်ထားမှာဆရာတို့ solid ဒီ solid homo မှာ solid homo ကသူ့တစ်ခုပဲရှိတယ်ဒီအလွိုင်းပေါ့နော် stainless steel ဆိုတဲ့အလွိုင်းကလွင်းရင် solid မှာဟုတ်ပြီနော်အဲ့တကောင်ကလွင်းရင်ဂျန်နာရီအားလုံးကတော့ hetero group တွေမှာပဲအကုန်ပါတယ် solid မှာโอเคနော်အဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်